ားလုံးမင်္ဂလာပါကျမဒီနေ့เนาะလောဘနဲ့စန္ဒဆိုတဲ့အကြောင်းလေးကိုပြောပြချင်ပါတယ်လူတိုင်းလူတိုင်းမှာမိမိရဲ့အောင်မြင်မှုတိုးတက်မှုကြီးပွားမှုချမ်းသာမှုအတွေ့လောဘဆိုတာရှိကြပါတယ်လောဘဆိုတာလိုချင်ခြင်းအရာအလုံးကိုလောဘလို့ပဲခေါင်းစဉ်တက်ကြတာဖြစ်ပါတယ်ဒါပေမဲ့အဲ့လိုလောဘလို့ခေါင်းစဉ်တက်တဲ့အထဲထဲမှာမတော်လောဘတော်လောဘရှိတယ်လို့ဝိတမတမဆိုတာလည်းရှိပါတယ်အဲ့တော့ကျမတို့ဖယ်ရမှာကဝိတမကိုဖယ်ရမယ်တမနဲ့ပဲအတ္တမွန်းချောင်းပြုရမှာဖြစ်တယ်အဲ့တော့အခုပြောချင်တာကအဓိကလူတွေရဲ့ခက်ခဲပင်ပန်းမှုတွေဘယ်လိုဖြေပြောင်းမလဲဆိုရဲအကြောင်းအရာကိုပြောချင်လို့လောဘနဲ့စန္ဒဆိုတဲ့ခေါင်းစဉ်လေးနဲ့ဏိဒံပြောလိုက်တာဖြစ်ပါတယ်လောဘဆိုတာဟာတိမ်တိုက်တွေဖုံးနေတဲ့အရာနဲ့တူပါတယ်ဒါကြောင့်မလို့လောဘနဲ့ရှင်ပြီးဖြစ်ပေါ်လာတဲ့စိတ်ဟာအမှောင်လွှမ်းနေတဲ့အတွက်ကြောင့်လောဘနဲ့ရှင်ပြီးဖြစ်ပေါ်လာတဲ့စိတ်တွေနဲ့လုတ်တဲ့အလုဟာနှိမ့်ကွေးကြံ့ကြာတတ်ပါတယ်ဒါပေမဲ့လောဘနဲ့ရှင်လို့မရဘူးလားဆိုတော့ဟုတ်တယ်နော်အင်အားကြီးမားတဲ့လောဘနဲ့ရှင်ပြီးစူးစားတာအင်အားကြီးမားတဲ့လောဘနဲ့ရှင်ပြီးရှာဖွေတာမျိုးတွေဟာနှိမ့်ကွေးတတ်တယ်လို့မိမိရဲ့စိတ်ကိုလည်းလေးလံစေတတ်ပါတယ်ဒါဆိုရင်စီးပွားရှာတဲ့နေရာစူးစားအားထုတ်တဲ့နေရာတွေမှာဘလို့အကြောင်းအရာတွေနဲ့ဘလို့စိတ်ကိုထားပြီးစူးစားအားထုတ်ပြီးစီးပွားရှာရမလဲဆိုရင်စန္ဒပြင်းပြတဲ့စန္ဒနဲ့ရှာရမှာဖြစ်တယ်အဲ့တော့စန္ဒနဲ့လောဘမတူဘူးလားဆိုရင်မတူပါဘူးနော်လောဘဆိုတာစိတ်ထဲမှာဒါရချင်တယ်ဒါဖြစ်ချင်တယ်ဒါလိုချင်တယ်ဆိုရက်လိုချင်တယ်ဆိုရက်စိတ်ဆန္ဒကအစင်မြဲဖြစ်ပေါ်နေဆန္ဒကကြတော့မိမိဒါကိုဖြစ်ချင်တဲ့ဆန္ဒရှိနေတယ်အဲ့ဒီဆန္ဒအောင်မြင်မှုအတွက်ငါဘယ်လိုပြင်ဆင်ရမလဲဘယ်လိုအကွက်ချပြီးစီစဉ်ဆောင်ရွက်ရမလဲဘယ်ဟာဟာအသင့်တော်ဆုံးဖြစ်မလဲလို့ဝိပံပိုင်းချနိုင်စွမ်းရှိအဲ့ဒါဟာဆန္ဒနဲ့လောဘမတူတာပါအဲ့တော့လောဘဖြစ်လာတဲ့လူဟာအယိတ်မဲကြီးဖုံးနေတဲ့သူနဲ့တူပါတယ်ဆန္ဒဖြစ်ပေါ်နေတဲ့သူကတော့အယိတ်မဲလွတ်ပြီးမိမိဖြစ်လို့တဲ့အကြောင်းအရာကိုညီညွတ်ညှတာအောင်စဉ်းစားချင်းချင်းပြီးလှုပ်ဆောင်နိုင်တဲ့အခြေအနေနဲ့တူပါတယ်ဒါကြောင့်လောက်တာလုပ်နေတယ်စူးစမ်းနေတယ်စူးစားတဲ့လောက်ဖြစ်မလာဘူးလုတ်တဲ့လောက်ဖြစ်မလာဘူးဆိုရဟာအချို့ဟာမိမိရဲ့ကံကြောင့်ဖြစ်နိုင်တယ်လို့အချို့ဟာကံအကျိုးပေးနေပေမဲ့ဖြစ်မလာတာတွေဟာရှေ့ကပြောခဲ့တယ်လို့လောဘဆိုတဲ့အရေးမဲကြောင့်ရှေ့ကိုမရောက်နိုင်တာတွေရှိပါတယ်ဒါကြောင့်ဆရာမကအဲ့ဒီလောဘကိုဖယ်ပြီးတော့စန္ဒနဲ့သာအလုတ်လုံးနိုင်ဖို့ဒါလေးကိုပြောချင်ပါတယ်အဲ့တော့စန္ဒဆိုရဟာဖျားရှင်ကိုယ်တိုင်ကစန္ဒပြင်းပြစွာရှိဖို့လိုပါတယ်လို့သင်ကြားပေးခဲ့ပြီးဖြစ်ပါတယ်အလုံးလဲကြားဖို့ပါလိမ့်မယ်စန္ဒဝတ္တကိဉ္နာမကမ္မနသစ္စတိပြင်းပြတဲ့စန္ဒရှိသူဟာမဖြစ်ဘူးဆိုတာမရှိပါဘူးဖြစ်ကိုဖြစ်လာပါလိမ့်မယ်ဒါပေမဲ့ပောင်းခြင်းအထောက်ပံ့ကံရဲ့အထောက်အပံ့မိမိရဲ့ဉာဏ်ရည်ဉာဏ်ရည်ဉာဏ်သွေးအနိုင်အမြင့်ပေါ်မူတည်ပြီးမြင်မြန်အောင်မြင်တာနဲ့ချင်းပြေအောင်မြင်တာနှစ်ခုပဲကြွားချပါတယ်စန္ဒပြင်းပြတဲ့လူဟာဖြစ်ကိုဖြစ်ပါတယ်ဒါပေမဲ့သူနဲ့ဆက်ကျင်ဘက်လောဘအလွန်ကြီးတဲ့သူတွေကတော့ဖြစ်ပေါ်လာဖို့နှောင့်နှေးကြံ့ကြသလိုတဖြည်းဖြည်းချင်းနောက်ကိုရောက်သွားနိုင်ပါတယ်အဲ့တော့အခုပြောချင်တာမိမိရဲ့စိတ်မှာလောဘဖြစ်နေသလားစန္ဒပြင်းပြနေသလားဆိုတာလူတိုင်းဝေဖန်ပိုင်းခြားနိုင်မှုမရှိဘူးလူဆိုတာကိုယ့်ကိုယ်ကိုယ်တော့ငါဟာဒီဆန္ဒပြင်းပြနေတာပါငါဒီအပေါ်မှာလောဘရမက်တက်နေတာမဟုတ်ပါဘူးလို့ကိုယ့်ကိုယ်ကိုအကောင်ဘက်ကနေမြင်ပြီးစင်ချေပေးနေတတ်ပါတယ်ဒါပေမဲ့လောဘဖြစ်ကောင်းဖြစ်နေနိုင်ပါတယ်အဲ့တော့မိမိကိုမိမိတရိထားပြီးငါဒီလောဘဖြစ်နေတာလားဆန္ဒဖြစ်နေတာလားလို့စင်ချင်တင့်တယ်လို့အကယ်၍မိမိလောဘဖြစ်နေမိခဲ့တယ်ဆိုရင်အဲ့ဒီလောဘဆိုရက်တိမ်တိုက်အမှောင်ကြီးကနေဖယ်ရှားပြီးမှန်ကန်ဖြောက်မှတ်တဲ့လမ်းကြောင်းပေါ်ကလျှောက်ပြီးမိမိရဲ့ပြင်းပြတဲ့ဆန္ဒနဲ့စူးစမ်းပြီးအောင်မြင်မှုတွေရဖို့အတွက်ဘယ်လိုအထောက်အပံ့တွေယူရမလဲဆိုတာကိုဒါလေးကိုပြောပြချင်ပါတယ်အဲ့တော့
အဲ့ဒီအကြောင်းအရာကိုလည်းပဲဆီယမရှေ့ပိုင်းကတင်ခဲ့ပေးပူပါတယ်နော်အဲ့ဒါကတော့ယာဟုလော့အဋ္ဌထံကျင့်စဉ်မှဖြစ်ပါတယ်အဒါတွေကိုလည်းလက်တွေ့ဆောင်ရွက်သွားတဲ့လူတွေရှိတယ်လက်တွေ့ဆောင်ရွက်ပြီးဆီယမကိုမက်ဆန်ဂျာကနေလာပြီးတော့ကျွန်တော်ကျမတို့သူတစ်ပါးကိုပြန်ပြီးတော့ဖြန့်ဝေတဲ့ဆီယမအနေနဲ့ဆီယမပေးတဲ့နော်ကုသိုလ်လေးတွေဟာတကယ့်ကိုကိုယ်တွေအတွက်ထရောက်ပါတယ်ဒါကြောင့်မလို့အခြားသူတွေအုံလဲပေးအပ်တဲ့နေရာမှာဆီယမမှာပို့ပြီးတော့အာရဝန္တာရှိဖို့အတွက်လာပြီးပြောပြတာပါဆိုရဲသူတွေဝင်လာပါတယ်ရှိလာခဲ့ပါတယ်အဲ့တော့တကယ်တမ်းဆောင်ရွက်လာတဲ့လူတွေဟာတကယ်အောင်မြင်လာတာကိုလည်းသူတို့ကိုယ်တိုင်လာပြောပြလို့ဆီယမသိရပါတယ်ဒါကြောင့်ယာဟုလို့အဋ္ဌထံကျင့်စဉ်လေးကိုတော့ဆီယမလှုပ်ဆင်ခြင်းနဲ့လို့တိုက်တွန်းခြင်းပါတယ်ပို့ပြီးလှုပ်တဲ့နဲ့အခုလိုအချိန်ကာလမှာဆီယမဒုတိယအချိန်ထပ်ပြီးတိုက်တွန်းခြင်းလာပါနော်ဘာကြောင့်လဲဆိုတော့ဆီယမတို့ပြီးခဲ့တဲ့တော်သလင်းလာပြည့်နေ့ဟာတနင်္လာကြိုကြည့်ရရာဟုဂျိုနဲ့ကြက်ပြီးလက်ပြစ်သွားခဲ့ပါတယ်ဒါကြောင့်အဲ့လိုအချိန်အနေမှာလူတွေဟာအများအပြည့်လူတွေဟာလို့ပြောတာထက်ဩကာသလောကကြီးမှာရှိနေတဲ့သတ္တဝါတွေဟာအနည်းဆုံးပြောရင်တော့အသိဉာဏ်ပညာပြည့်စုံတဲ့လူတွေဟာနောက်ထပ်ပို့ပြီးအနည်းဆုံးပြောရင်တော့ဆီယမတို့မြန်မာနိုင်ငံပေါ်မှာတနင်္လာကြိုကြီးနဲ့ရာဟုကြိုကြက်ပြီးလပြည့်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဒီနိုင်ငံပေါ်မှာရှိနေတဲ့သူတွေအပို့ပြီးဆောင်ရွက်နေပါတယ်တနင်္လာကြိုဟာစိတ်ကိုစားပြုတဲ့ချို့ဖြစ်တယ်ရာဟုကြိုကြီးကတော့အရေးဂျိုကြီးဖြစ်ပြီးအမောင်ဖုံးတဲ့ဂျိုဖြစ်ပါတယ်။ဒါကြောင့်စိတ်တွေဟာလေးလံထိုင်းမှန်းတတ်တယ်တွေ့ဝင်တဲ့စိတ်တွေဖြစ်ပေါ်လာတတ်တယ်အချိန်ကာလဖြစ်တယ်။နောက်တစ်ခုကမိမိဆောင်ရွက်လိုက်တဲ့အရာဆယ်ရက်မြောက်မှာအောင်မြင်မဲ့အလုပ်တစ်ခုဟာ၅ရက်မြောက်မှာအဆင်ပြေမှုမရှိသေးဘူးဆိုရင်စိတ်ဓာတ်ကျပြီးရက်လိုက်ဖို့ဝင်မလေးတဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒီကာလဘာကြောင့်လဲဆိုတော့စိတ်ကိုကိုစားပြုတဲ့တနင်္လာဂျိုကြီးကိုရာဟုဂျိုကလွှမ်းမိုးခဲ့တဲ့အချိန်ကာလရဲ့အကျိုးသက်ရောက်မှုဟာအခုဒီဘက်လာပြေကနေနောက်လာမဲ့သတင်းကျလာမပြည့်ခင်အထိအကျိုးသက်ရောက်နေမှာဖြစ်တယ်။ဒါကြောင့်အခုအချိန်ကာလမှာဆီယမကပို့ပြီးတော့ဒုတိယအချိန်ထပ်ပြီးတိုက်တွန်းတာပါလို့တင်တယ်လို့အဲ့တော့ပြောချင်တာကအခုလူတွေမှာခက်ခဲမှုတွေအဆင်မပြေမှုတွေနော်နောက်တစ်ခါလိုအပ်ချက်တွေကြောင်ဘာဖြစ်လာလဲဆိုတော့စိတ်ထက်ကြံ့လာတယ်စိတ်ထဲမှာအမောင်ပုံးလာဖုံးလာတဲ့အတွက်လန်းဆန်းကြည်လင်မှုတွေအားနည်းလာတယ်လန်းဆန်းကြည်လင်မှုမရှိတဲ့စိတ်အဆင်ဟာအမှန်ကိုမြင်မှုခက်ခဲသွားတယ်အမှန်ကိုမမြင်တဲ့စိတ်အဆင်ဟာစုံဖြတ်ချက်တွေမှားဖို့ဂျာနှုံးများလာပါတယ်ဒါကြောင့်เนาะမိတ်ဆွေတို့အနေနဲ့စိတ်ကိုအေးချမ်းစေနိုင်တဲ့အနေထားနဲ့နေထိုင်နိုင်မှုစူးစမ်းရမှာဖြစ်တယ်။အဓိကအားဖြင့်တော့မရှိရင်လိုချင်တယ်။ရှိနေတဲ့လူကတိုးပွားချင်တယ်။တိုးပွားနေတဲ့လူကခိုင်မြဲချင်တယ်။ဒါတွေကသဘာဝတရားပါ။အဲ့ဒီလိုဖြစ်ပေါ်နေတဲ့အချိန်မှာမိမိရဲ့လိုချင်တဲ့စိတ်တိုးပွားလိုတဲ့စိတ်ခိုင်မြဲလိုတဲ့စိတ်တွေမှာလောဘပါမတော်ဘူးအဲ့ဒါကိုသတိထားဖို့လိုပါတယ်အဲ့တော့ရှေးကပြောခဲ့တယ်လို့လောဘမဟုတ်တော့ဆန္ဒနဲ့သာအလုံးလုံးဖို့ဖြစ်တယ်ဆန္ဒဆိုတာဥတ္တိယာရှိတယ်ညှော်မှန်းချက်ရှိတယ်မှန်ကန်တဲ့လမ်းကြောင်းကိုရွေးချယ်နိုင်ခွင့်ရှိတယ်မှန်ကန်တဲ့လမ်းကြောင်းကိုသိအောင်လဲစ조사တယ်အဲ့ဒါဆန္ဒရဲ့အကျိုးကျေးဇူးပဲလောဘဆိုတာကတော့ငါရအောင်လုပ်မယ်ငါရချင်ရလာဖို့ပဲအရေးကြီးတယ်ဆိုတော့စိတ်ဆန္ဒနဲ့ဆောင်ရွက်တဲ့အတွက်တကယ်ရဖို့မသေးကြပါဘူးနောက်တစ်ခုစိတ်ထက်ကြလွယ်ပါတယ်လောဘနဲ့ဆောင်ရွက်တဲ့အရာတိုင်းမှာရမယ်လို့ကိုယ့်ကိုယ်ကိုယုံကြည်ပြီးရအောင်လုပ်မယ်ဆိုတော့စိတ်နဲ့လုပ်တတ်ကြပါတယ်ဒါလိုချင်တယ်ဒါဖြစ်ချင်တယ်ဒါရချင်တယ်ဆိုတော့စိတ်နဲ့လုပ်တဲ့အခါမှာတစ်ဖြည်းဖြည်းမသိမသာလောဘတွေအင်အားကြီးလာတယ်။အဲ့ဒီလောဘရဲ့နောက်မှာအမြဲတမ်းတက်ပါလာတတ်တာဒေါသ။လောဘရဲ့ဒေါသရဲ့အဲ့ဒီအဖို့နှစ်ခုပေါင်းဆက်ပြီး
သူတို့เนาะအဝိဇ္ဇာနှစ်ခုပေါင်းမိပြီဆိုရင်အလိုလိုမောဟဝင်လာပါတယ်အားလုံးသိပြီးသားပါမောဟဆိုတာမသိခြင်းပါဘာလို့မသိတာလဲဆိုတော့အမှားနဲ့အမှန်ဝေဖန်ပိုင်းခြားနိုင်စွမ်းမရှိတာပါအမှားမှန်ဝေဖန်ပိုင်းခြားနိုင်စွမ်းမရှိဘူးဆိုရင်မင်္ဂလာစွာဆုံးဖြတ်နိုင်ဖို့အခွင့်အရေးလဲအားနေသွားသလိုဘာလို့ရမလဲဆိုတော့မှန်ကန်တဲ့လမ်းကြောင်းရွေးချယ်မှုကိုလဲမှန်မှန်ကန်ကန်ဆုံးဖြတ်နိုင်စွမ်းအားနေသွားပါတယ်ဒါကြောင့်မလို့ဆရာမကဘာကိုပဲလုံးလုံးလောဘနဲ့ဥတီပြီးလုတာမဟုတ်ပဲစန္ဒကူတာဥတီပြီးလုတ်စေခြင်းပါတယ်စန္ဒဆိုတဲ့နေရာမှာလဲတကယ်အောင်မြင်မဲ့သူတွေအတွက်ပြင်းပြတဲ့စန္ဒဖြစ်နေဖို့လိုပါတယ်စန္ဒပြင်းပြတဲ့သူတွေမှာတကယ်အောင်မြင်မှုအတွက်လမ်းကြောင်းအမှန်ကိုရွေးချယ်နိုင်တဲ့သူတွေလည်းဖြစ်တယ်လို့ဒီလိုမြင်တွေ့ရတာ။ဒါကြောင့်ပြင်ပြတဲ့ဆန္ဒနဲ့ဆောင်ရွက်ကြပါ။အဲ့လိုဆောင်ရွက်တဲ့နေရာမှာမသိစိတ်ထဲမှာကိန်းနေတဲ့လောဘတွေထွက်မလာဖို့စိတ်ထဲမှာကိန်းနေတဲ့စိတ်ရဲ့အမှောင်ဖုံးခြင်းတွေကိုပေးစေတဲ့ယာဟုရဲ့လွှမ်းမိုးခြင်းတွေကိုဖယ်ရှားနိုင်ဖို့ဆရာမကယာဟုလို့အတိတ်ထံကြံ့စင်လေးကိုဆောင်ရွက်ဖို့ညွန်ပြခဲ့ခြင်းဖြစ်ပါလေ။ဒါကြောင့်ဆရာမကနောက်တစ်ချိန်ထပ်ပြီးတော့ယာဟုလို့အတိတ်ထံကြံ့စင်ကိုလူတိုင်းလူတိုင်းဆောင်ရွက်ဖို့ဆရာမအဲ့ဒါလေးထပ်ပြီးတော့တိုက်တွန်းနှိုးဆော်လို့ပါရတယ်။အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်။ဆရာမကတော့အားလုံးကိုစိတ်ချမ်းသာကိုကျမ်းမာစွာနဲ့မိမိလိုရာဆန္ဒကိုပြင်းပြစွာစ조사ရင်းအောင်မြင်မှုကောင်းတွေရစေခြင်းနဲ့ဆန္ဒနဲ့ဒီ light clay ကိုပြောပေးလိုက်တာဖြစ်ပြီးဒါဟာဒုတိယအချိန်ပြောပေးတာဖြစ်တဲ့အတွက်တကယ်အရေးကြီးတယ်ဆိုတာကိုမိတ်ဆွေတို့နားလည်မှတ်သားပြီးလိုက်နာဆောင်ရွက်နိုင်ကြပါစေလို့ဆရာမကထပ်ပြီးဆန္ဒပြုပါတယ်အားလုံးကျမ်းမှချမ်းသာပြီးဘေးပေါင်းကျန်းအပေါင်းကကင်းဝေးကြသည်ဖြစ်ကြပါစေ